ဖေးလန်းကြားတွေကဒီလူမျိုးတစ်နေရှင်းရှင်းထားပြီးတော့လူထုအသုံးပြုလို့ရအောင်နားယူပန်းဖြစ်လို့ရအောင်လုပ်မယ်ဆိုရင်ဒါတို့တို့အနေနဲ့ကောင်းကျိုးတွေအများကြီးရတယ်။ကျန်းမာရေးကောင်းကျိုးလည်းရတယ်။ဒီလူမှုကောင်းကျိုးလည်းရတယ်ပေါ့နော်။အဲ့အတွက်ကြောင့်ဒီကျွန်တော်တို့ရဲ့နောက်ဖေးလန်းကြား project တွေကိုလည်းဝိုင်းဝန်းပြီးတော့အားပေးကြပါပူးပေါင်းပံ့ပိုးပေးကြပါလို့ပြောချင်ပါတယ်။